လူတယောက်ခါတဲ့တန်ချမတ်ဖို့မိနစ်အနေငယ်တာခင်းရှိတဲ့ကြိုးကွင်းပေါ်မှာရပ်နေတယ်ဒါပေမဲ့ကြောက်ရန်သွားတဲ့မျက်နှာမဟုတ်ပဲလိမ့်လဲတယ်လို့ပြောနေတဲ့အပြုံးတက်ခုကိုဝက်စင်ထားတယ်လက်ကိုင်ကိုဆွဲချလိုက်ချိန်မှာသူ့ကိုခန္ဓာကအောက်ကိုကဲသွားပြီးပြောကလေပင်ကိုချုပ်ကပ်သွားတယ်လူတိုင်းကအားလုံးပြီးဆုံးသွားပြီလို့ထင်ခဲ့ကြတယ်ဒါပေမဲ့မထင်မှတ်ပဲသူဟာလက်ထဲမှာပဲပြုံးပြလာတယ်လူအုပ်ပြမှာအနောတန်တွေပောက်ကွဲတယ်လို့ထွက်လာကြပြီးသူကကိုခန္ဓာကိုလက်ကလီယိုဖစ်ဖလစ်တက်ခုပြီးပြဆုံးစွာလုတ်ပြလိုက်တယ်ပြောကဆွဲကြောက်တက်ခုလို့လုတ်ရနေပြီးလူအုပ်ရှေ့မှာတပြက်ပြက်လိုင်းထနေတယ်အန်အာတင်လို့လူကြီးတယောက်တော့မူလဲသွားတယ်ဒါပေမဲ့ဒီလုတ်ပြတာမတော်တဆမဟုတ်သေးဘူးအာယုံလွဲဖို့အစီအစဉ်တက်ခုတာဖြစ်တယ်အဲ့ဒီအချိန်တပ်ပြိုင်နှက်မှာပဲသူ့အဖွဲသားတွေကရွာတကြွလုံးကိုလူရက်နေကြပြီလက်ကွာရတနာတွေရွယ်တွေဒေတာခန်အမျိုးသမီးတွေကပဲထောက်ထားပြီးအာယုံဆိုင်မှုအတိမကင်းခဲ့ဘူးစစ်သားတွေကတဲ့နက်တွေကိုဆွဲထုတ်လာကြတယ်ဒါပေမဲ့ပိခတ်မရအချိန်မတိုင်ခင်မှာပဲသူ့တွဲငယ်ချင်းတယောက်ကဓာတ်တနက်ကိုလေထဲကိုပြီးလွတ်လိုက်တယ်ဓာတ်ကကျူးကိုတစ်ချက်တည်းနဲ့ဖျက်ချော်သွားတယ်သူဟာအောက်ကိုကမြေပြင်ပေါ်မှာလိမ့်ပြီးသူ့အဖိုးတွေဘက်ကိုဆင်းပက်လိုက်တယ်အချိန်မဖြုံပဲတယောက်ကကျူးကိုဆွဲယူပြီးသူ့ကိုလုံခြုံတဲ့နေရာဘက်ကိုဆွဲခေါ်သွားတယ်ဖုံဖုံတွေမတည်ငြိမ်တဲ့ခင်မှာပဲသူ့တော်အားလုံးမျက်စိရှိကပျောက်ကွယ်သွားခဲ့တယ်